Violet Stand ပရိသတ်ကြီးအားလုံးမင်္ဂလာပါရှင်ကျွန်မတို့ဒီရှယ်ရနာပါ Violet Stand application မှာမိဘတွေရောဆရာဆရာမတွေရောကလေးငယ်တွေနဲ့လက်ပေါင်းတည်းနေတဲ့သူတွေရောလူတိုင်းမိဘမဖြစ်မနေသိတဲ့ Child Psychology နဲ့ပတ်သက်တဲ့ knowledge လေးတွေကိုဝင်မြောက်ပေးနေပါတယ် Violet Stand application မှာဝင်ရောက်ကြည့်ရှုပေးဖို့ဖိတ်ခေါ်ပါတယ်